ပြုံးပန်းလာတဲ့ကိုလိုလူရဲ့ပြုစုယူရာဟာမင်းဘဝအတွက်တော့မဖူလုံနိုင်သေးတယ်အပြိုးနဲ့နှုတ်ဆက်နေစဉ်ကိုတွေ့များကတွေ့ဝဲလေမင်းနဲ့ရင်လိုဘဝမျိုးရောက်ချင်နေ